ညကလာကွယ်ညဗျမောင်လိုက်တာမှရှိကလက်ဝါဖျန်းပြရင်တော့မမီနာဘူးကျွန်တော်ကနေမျိုးလေးတစ်ခုကနေရွာကိုစိုက်ကနဲ့တယောက်တည်းပြန်လာတာလမ်းကလည်းတီးတဲ့အတိုင်းပဲလေကွင်းမင်ကြီးတွေကိုဖြတ်မောင်းရတာဆိုတော့တောအုပ်လေးတွေကဟူတစုဒီတစုရွာအဝင်သားကညောင်မင်ကြီးအောက်ရောက်ခါနီးမှာစိုင်ကယ်ကရုတ်တရက်အကြောင်းမရှိပဲစက်တေးသွားတယ်ဗျဘလို့ပဲနင်းဘလို့ပဲနိုးနိုးတော့ပဝင်းချင်းတစ်ခုလုံးကနေတိတ်ဆိတ်လိုက်ကမှကိုအသက်ရှူထန်ကိုပြန်ချနေရတယ်အဲ့ဒီအချိန်မှာလမ်းဘေးကပြိုပြက်နေတဲ့ဇရက်အုပ်ကြီးထဲကနေမိမရဲတန်းလိုငိုတန်းလိုအထန်ကြီးထွက်လာတယ်ကျွန်တော်ကြက်သီးတွေဖြန့်ထသွားပြီးဖုံးမီးနဲ့ဇရက်ထဲကိုလှမ်းထိုးကြည့်လိုက်မိလေဖုံးမီးရောင်အောင်မှမြင်လိုက်ရတာကဇရက်တိုင်ကိုကြောပေးပြီးထိုင်နေတဲ့မိမတယောက်ဗျာသူကအဖြူရောင်ဝစ်စုံကိုဝတ်ထားပြီးသပင်တွေကဖားလားချထားတာအမဘာဖြစ်လို့လဲဗျာလို့ကျွန်တော်ကအတန်တုံနဲ့လှမ်းမိလိုက်တယ်သူကဖြည်းဖြည်းချင်းလှည့်ကြည့်လာတယ်ဗျာဒါပေမဲ့မျက်နာကဖြည်းဖြည်းချင်းလှည့်လာတာမဟုတ်ပဲဂျက်ဆိုတဲ့အယိုးကျိုးတန်ကြီးနဲ့အတူခေါင်းက180ဒီဂရီလဲထွက်လာတာမျက်နာမှာမျက်လုံးနေမရှိဘူးဗျာလိုင်ကောင်းကြီးနှစ်ခုပဲရှိတယ်ပါစကြီးကတော့နားရွက်အထိဖြဲပြီးကျွန်တော်ကိုစိုက်ကြည့်တာမင်းတို့စောင့်နေတာလို့ပြောလိုက်တယ်လို့ပဲကျွန်တော်ကြောက်လန့်နေရတဲ့ဆန်းကယ်ကိုပြစ်ထားခဲ့ပြီးရွာထဲကိုအားကုန်ပြေးတော့တာပဲပြင်းနေရင်အနောက်ကိုလဲကြည့်လိုက်ပြီးတော့အဲ့ဒီမိန်းမကဇရက်ထဲမှာမရှိတော့ဘူးလမ်းပေါ်မှာလီးဘက်ထောက်ကြီးခွီးတကောင်လိုအမြန်နှုံးနဲ့ကျွန်တော်နောက်ကိုလိုက်လာနေပြီဗျရွာထိပ်ကဖုန်ကြီးကျောင်းဝင်းထဲကိုအတင်ပြေးဝင်ပြီးဖယားလို့អော်လိုက်မှပဲအဲ့ဒီအတန်ကြီးရပ်သွားတော့တယ်မနဲ့လင်းလို့ရွာသားတွေနဲ့ဆိုင်ကယ်သွားယူတော့ဆိုင်ကယ်ထိုင်ခုံပေါ်မှာရွှွညွတ်တွေပေနေတဲ့လက်ဝါးရာကြီးကိုတွေ့လိုက်ရတယ်